အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်တို့တွေ PKK မှာတငယ်ချင်းနဲ့အတူတူမြန်မာစားစာတွေကိုစားချင်နေရပါတော့တတိယနေရာနဲ့မြန်မာစားစာလေးဘာဆိုင်ကောင်းမလဲဆိုပြီးတော့တိုင်ပင်ကြတဲ့အချိန်မှာအတုံးစုံလေးစားချင်ကြတယ်ဆိုတာနဲ့အကောင်လုံးအတူတူစုပြီးတော့လှူစားပေးခဲ့တာပါအတုံးစုံဆိုတော့တည့်ရဲ့အတိုင်းပဲပါဝင်ပစ္စည်းတွေများတော့စာဆုံးတမျိုးချင်းစီကိုယ်တိုင်လောက်ရတာပေါ့နော်ပြင်ပင်ပမန်းနဲ့ဝယ်စားလိုက်တာမှပို့ပြီးတော့မြန်အောင်ပဲပေါ့နော်ဒါပေမဲ့ကိုယ်တိုင်အိမ်မှာအဝစားခြင်းနဲ့အတွက်ကြောင့်လှူစားဖြစ်ခဲ့တာပါတရှိပြပါအောင်နော်စတင်ပြီးတော့နေကြပါပြီတယောက်ကို2ပွဲ3ပွဲနဲ့အကျိုက်စားကြတာပေါ့နော်ဒီနေ့တော့ဘန်ကောက်မှာရှိတဲ့တခြားတင်ငယ်ချင်းတွေကိုအိမ်မှာအဲ့ဒါလက်မခံနိုင်နေပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုယ်တငယ်ချင်းနေတာကိုတော့မလောက်ဘူးဆိုတော့လေဒါဒီနေ့မနက်ဈေးဝယ်ပြီးတော့စွတ်စွတ်ပေါ့ဘတ်နေရဖို့ပေါ့နော်ဘတ်နေရဖို့ညမအတုံးဆုံးလေးပါကြည့်ပြီးတော့တရေကြလိုက်ကြပါအောင်နော်ဟင်းချိုလေးရလဲပြေးလွှားချက်ရသေးတယ်ဘာဖြစ်လို့လဲဆိုတော့အတုံးဆုံးဆိုရင်ဟင်းချိုလေးပါမှာဟင်းကားလေးပါမှာလိုက်တာလေစားကြပါအောင်ခင်ဗျာတိုင်းမော်အနေနဲ့စားကြပါအောင်နော်ကျေးဇူးတင်ပါတယ်